ပြောင်စုငငယ်ညီလာခံ27ရာစုပင်လုံတတိယအကြိမ်အစည်းအဝေးမှာဖက်ဒရယ်ဆိုင်ရာအခြေခံမူများအပြီးအပြည့်ချမှတ်နိုင်တဲ့အသည့်ရည်မှန်းချက်ထားစူးစမ်းကြဖို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတိုက်တွန်းခဲ့ပါတယ်။အောက်တိုဘာလ15ရက်နေ့ကနေပြည်တော်ရှိ MICC1 မှာပြုလုပ်ခဲ့တဲ့တနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးတဲ့နှစ်နှစ်ပြည့်အခမ်းအနားမှာအမှားစကားပြောကြရမှာဒေါက်ဆန်းစုကြည်ကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဖက်ဒရယ်အခြေခံမူတွေထွက်ပေါ်လာပြီးရင်အသေးစိတ်မူတွေဆက်ပြီးဆွေးနွေးကြရမှာဖြစ်တယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကဆိုပါတယ်။ဒီမှာတွေ့အခြေခံရည်ရွယ်ချက်ကငြင်းချမ်းရေးနဲ့အမျိုးသားပြန်လည်တည်ညာရေးကိုနှစ်ပြောင်းနှစ်ပေါင်းများစွာမျှော်လင့်တောင်းတနေကြတဲ့ဒီမှာတို့ရဲ့တိုင်းရင်းသားပြည်သူတွေရဲ့အိမ်မက်တွေကိုအကောင့်ထဲပို့ဖို့ပဲဖြစ်ပါတယ်။အခုဆိုရင် CA လက်မှတ်ရေးထိုးခဲ့တာနှစ်နှစ်ပြည့်မြောက်ခဲ့ပြီဖြစ်တယ်လို့ပဲကျမတို့အစိုးရလက်ချက်ပြည်ထောင်စုငင်းကြိုင်းရေးနီလာက27ပင်လုံးကျင်းပခဲ့တာဒုတိယအကြိမ်ကြီးစီးအောင်မြင်ခဲ့ပြီဖြစ်ပါတယ်။2019ခုနှစ်အတွင်းမှာနောက်ထပ်ငင်းကြိုင်းရေးနီလာကတစ်ကြိမ်ကျင်းပဖို့ရှိပါသေးတယ်။မကြာခင်ကာလမှာ27ရာစုနှစ်ပင်လုံးတတိယအစည်းအဝေးကျင်းပပြုလုပ်ဖို့စီစဉ်ဆောင်ရွက်နေပါတယ်။ဒီကနေ့နီလာကမှာသဘောတူညီချက်မရရှိသေးတဲ့ဖက်ဒရယ်ဆိုင်ရာအခြေခံမူတွေဆက်လက်ဆွေးနွေးညှိနှိုင်းရအောင်မှာဖြစ်တယ်လို့နောက်ထပ်အခြေခံမူတွေချမှတ်နိုင်ဖို့လည်းဆွေးနွေးညှိနှိုင်းကြရအောင်မှာဖြစ်ပါတယ်။ပြီးရင်လာမယ့်2018ခုနှစ်အတွင်းမှာငင်းကြဲရေးညီလာခံအကြိမ်ကျင်းပဖို့လည်းရှိပါသေးတယ်။လာမယ့်ညီလာခံ၃ရက်မြောက်မှာကျမတို့အနေနဲ့ဖက်ဒရယ်ဆိုင်ရာအခြေခံမူတွေအပြည့်အပြတ်ချမှတ်နိုင်တဲ့အချိန်ဒီမှန်ချက်ထားကြိုးပမ်းဆောင်ရွက်သွားကြဖို့တိုက်တွန်းချင်ပါတယ်။အခြေခံမူတွေကိုအခြေလဲဆွေးနွေးလို့ပြီးပြတ်သွားပြီဆိုရင်ဖက်ဒရယ်နဲ့ပတ်သက်ပြီးခိုင်မာတဲ့အုံမြစ်တစ်ခုထွက်ပေါ်လာပြီလို့ဆိုနိုင်မှာဖြစ်ပါတယ်။ဟာဆက်တဲ့ရာစုပင်လုံညီလာခံတတိယအကြိမ်အစည်းအဝေးကိုလာမယ့်ဒီဇင်ဘာလမှာကျင်းပပြုလုပ်သွားဖို့စီစဉ်ထားတယ်လို့ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်နာယကဘုံမူကြီးခွန်အုပ်ကာကပြောပါတယ်။အဲ့ဒီညီလာခံအတွက်မူပေါင်းပြန်လည်သုံးသပ်တာတွေ NCA စာချုပ်အကောင့်ထယ်ဖို့ရေးဆိုင်ရာညီနိုင်အစည်းအဝေး JICM အစည်းအဝေးနဲ့ပြည်ထောင်စုငင်းကြံရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC အစည်းအဝေးတွေကိုညီလာခံမရောက်မီအချိန်အတွင်းမှာပြုလုပ်သွားမှာဖြစ်တယ်လို့ဘုံမူကြီးခုံအုပ်ကပြောပါတယ်။လာမယ့်2018ခုနှစ်အတွင်းမှာလည်းငင်းကြံရေးညီလာခံနှစ်ကြိမ်ကျင်းပဖို့လည်းရှိတယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။ပြည်ထောင်စုငင်းကြဲရေးညီလာခံ27ရာစုပင်လုံဒုတိယအကြိမ်အစည်းအဝေးကိုနေပြည်တော် MICC2 ခန့်မှမှာမေလ24ရက်နေ့ကနေ29ရက်အထိကျင်းပပြုလုပ်ခဲ့တာဖြစ်ပြီးအစိုးရတက်မတော်လွတ်တော်နိုင်ငံရေးပါတီ NCA လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားမှာပြည်ထောင်စုသဘောတူညီချက်အစိတ်အပိုင်း1အဖြစ်အချက်38ချက်ကိုလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါဗျာ။